အားလုံးလာပါဆရာဆံပြပါတယ်ဆက်ဒီနေ့မှာတော့ဗောနော်ဒီဆရာကို message မှာရော comment မှာဗောနော်လာမေးကြတဲ့ဗောနော်အခုဒီပုံလေးကိုဆက်ဒီနေ့မှာဗောနော်ပြန်လည်အနေနဲ့ပြပြပြီးသွားမှာဖြစ်ပါတယ်ဒီဗီဒီယိုလေးကတော့ဗောနော်ဆရာကစင်ဒီယိုလက်မောက်နှစ်ခုလုံးနဲ့ပြောသွားမှာဖြစ်တဲ့အကြောင်းကိုလိုက်ရယ်လို့သွားမှာမိပါတယ်နော် Okay ဒါဆိုလို့ရှိရင်ဆရာဆက်လိုက်ကြအောင်နော် Okay ဒါဆိုလို့ရှိရင်အရင်ဆုံးဗောနော် level map ဖောက်မှာဖြစ်တဲ့အကြောင်းဒီမှာဆိုလို့ရှိရင်ပခုံးအစွန်းလေးရှိတယ်အဲ့ဒီပခုံးအစွန်းလေးကနေဒီဘက်ဘေးကိုဆရာကစင်တီနဲ့ဆိုလို့ရှိလို့ရှိရင်4 cm ပေါ့နော်လက်မနဲ့ဆိုလို့ရှိရင်နော်ဆရာကတလက်မနဲ့6 cm ဝင်လာမှာပေါ့နော် Okay ဒါဆိုလို့ရှိရင်ဆရာကဒီပေါ့နော်ဆရာအရှိချမ်းကိုဝင်တယ်လို့ပဲနောက်ချမ်းကိုလည်းဆရာကဘာလုပ်လိုက်မလဲဆိုလို့ရှိရင်ဝင်လိုက်မှာဖြစ်တယ်ပေါ့နော်ဒါဆိုလို့ရှိရင်ဆရာနောက်ချမ်းကိုလည်းဝင်လိုက်မယ်နော်အောက်ကို level box တွေအောက်ကိုပေါ့နော်ဆရာကဘယ်လောက်ဆင်မလဲဆိုရင် 1 cm ဆင်ပါမယ်1 cm လေးဆင်လိုက်ပြီးတော့ဆရာအနေနဲ့ပေါ့နော်ဒါလေးကိုပိတ်ဝင်လေးနဲ့ဘာလုပ်လိုက်မလဲဆိုတော့ဝင်လိုက်မယ်ပေါ့နော်ဝင်လေးဝင်လိုက်မယ်ပြီးလို့ရှိရင်အနောက်ချမ်းကိုလည်းဆရာနေပြီးတော့အခုလိုလေးဘာလုပ်လိုက်မလဲဆိုရင်ဝင်လိုက်မယ်ပေါ့နော်ကိုလေးဝိုင်းပြီးသွားပြီဆိုလို့ရှိရင်တော့ဗောနောဆရာ level map ကလေးတွေကိုကတ်ချီလေးနဲ့ခိုက်ချပါကြမယ်နော်ဒါဆိုလို့ရှိရင်ဆရာကရှေ့အောင်တော့ဗောနော level map ကလေးဖောက်ပြီးသွားပြီဆိုလို့ရှိရင်ဒီဆရာပတ်တန်စာယူမယ်ဗောနောအရင်ဆုံးဗောနောဆရာကနေပြီးတော့ level map ရဲ့ဗောနောအတွင်းထဲကိုဆရာနေနဲ့ဘလောက်ဝင်မလဲဆိုလို့ရှိရင် sentinel ဆိုလို့ရှိရင် 2.5 လက်မနဲ့ဆိုရင်တလက်မဝင်ပါမယ်ဝင်ပြီးတော့ဆရာအမှတ်ကလေးတမမလိုက်မယ်ဒီဘက်ခါနေပြီးတော့အပေါ်ကိုလည်း 2.5 cm လောက်တက်လိုက်မယ်လက်မနဲ့ဆိုလို့ရှိရင်လက်မတက်လိုက်မယ်ပြီးလို့ရှိရင်ဆရာကတော့အခုဆရာဝိုင်းလိုမျိုးလေးဘာလုပ်မလဲဆိုရင်ကိုယ်လေးဝိုင်းမယ်နော်တစ်ချက်လိုက်ကြည့်ပေးပါဆိုမျိုးလေးရေစောအရှိချောင်းတို့လေးယူလိုက်မယ်ပြီးလို့ရှိရင်ဆိုတော့ဒါလေးကိုမြင်ဖြောက်လေးထားလိုက်မယ်ဒီလိုလေးဟုတ်ကဲ့နော်မြင်ဖြောက်လေးထားပြီးလို့ရှိရင်ဆိုတော့ဒါလေးကိုအခုလိုလေးဆယ်ယူလိုလေးပေါ့နော်ကွကွလေးယူလိုက်ပါဒီလိုလေးပေါ့ဒီလိုလေးယူလိုက်ပြီးလို့ရှိရင်ဆိုတော့ဒါလေးကိုကတ်ချီလေးနဲ့ဘာလုပ်လိုက်မလဲဆိုရင်ဖိုက်ထုတ်လိုက်မယ်ပေါ့နော်ခေတ်အောင်ဆိုတော့ပေါ့နော်ဒီရဲ့အဥ္စာလေးကိုခဏလေးထပ်ထားလိုက်မယ်ဆိုတော့ခဏတော့ဖြတ်ထုတ်ပလိုက်တဲ့ဒီဥ္စာလေးကြည့်မယ်ပေါ့နော်နောက်ကလေးလေးအင်းဆုံးထပ်မယ်ပေါ့နော်ကျေရဆိုလို့ရှိရင်ဆိုတော့ဒီဘက်ကပေါ့နော်ဓာတ်အသေးလေးကိုအရင်ဆုံးထပ်မယ်ပေါ့နော်ဆိုလို့ရှိရင်ဆိုတော့ဒီဓာတ်အကြီးကိုလည်းကတ်ချီလေးနဲ့သွားလုပ်ထားမယ်ဆိုရင်ကိုက်ထုတ်ထားမယ်နော်ဒီကိုက်ထုတ်ပြီးလို့ရှိရင်ဆိုတော့ဒီရဲ့ဓာတ်အသေးလေးကိုဆိုတော့အနေနဲ့မလုပ်လိုက်မယ်တိတ်လေးနဲ့ကတ်လိုက်မယ်တလားဒီလိုလေးဒါဆိုရင်တွန်းတဲ့ဒုကွက်တိလေးလာညီနေမှာနော်တိတ်လားအရင်ဆုံးပေါ့နော်ဆိုတော့ရဲ့ဒီအတွင်းထဲကို 2cm လက်မနဲ့ဆိုလို့ရှိရင်ဆိုတော့6 cm ဝင်လာမယ်ပေါ့နော်ပြီးလို့ရှိရင်အတွင်းထဲကိုဆိုတော့နေပြီးတော့ 2.5 cm ပေါ့နော်လက်မနဲ့ဆိုလို့ရှိရင်တော့တလက်မပေါ့နော်အဲ့ဒါဆိုရင်ဆိုတော့ဒီဘက်ကိုဒီဥစ္စာတမန်ဝင်ဒီဥစ္စာဘာလို့လာမလဲတမန်ဝင်လိုက်မယ်အမှတ်ကလေးမှတ်ပြီးဆိုရင်ဆိုတော့နည်းနည်းကကားလေးရင်ထိတ်ကလေးနဲ့ပေါ့နော်ဒါလေးကိုအချွန်းချွန်းလေးလမ်းဆက်လိုက်မယ်နော်ပြန်အဲ့လိုလေးယူပြီးသွားရင်ဆိုတော့ဒီထိတ်ကလေးတွေပေါ့နော်ရင်ထိတ်ကလေးနဲ့ဘာလို့မလဲဆိုရင်ခုဆရာဆက်တူလေးဆက်လိုက်ပါဒီလိုလေးဟုတ်ပြီနော်အဲ့လိုလေးဆက်ပြီးသွားပြီဆိုရင်ဆိုတော့ဒါလေးကိုရေတော့ခွဲကားလေးလောက်လိုက်မယ်နော်ဟုတ်ပြီနော်ဒါဆိုလို့ရှိရင်အခုလိုလေးဆိုတော့ခွဲကားလေးလောက်ပြီးသွားပြီဆိုလို့ရှိရင်နော်ဆိုတော့ကားနေဘာလုပ်မလဲဆိုရင်ဒီဘက်မှာတလာဒီထောက်ကလေးကိုဆိုတော့ကထလာပြီးတော့ထပ်လိုက်တော့မယ်နော်ဒီဘက်ကဒီရန်ထောက်ကလေးကိုပေါ့နော်အဲ့ဒါကိုထပ်လိုက်တော့မယ်ဆိုတော့နော်ဒီဘွားဥစ္စာလေးကအခုလိုလေးကောက်ပေါ့မယ်ပေါ့နော်ဒါလေးကိုဘာလုပ်မလဲတိတ်ကလေးနဲ့ကတ်လိုက်မယ်နော်ညာတိတ်ကလေးနဲ့ကတ်ပြီးသွားလို့ရှိရင်ဆိုတော့ဒီထောက်ကလေးကအခုလိုလေးကားလာမယ်ကားလာတဲ့အနေအားလေးကိုဆိုတော့ဘာလုပ်လဲဆိုရင်ဆက်ကူလေးနဲ့ဘာလုပ်မလဲကတ်မယ်ပေါ့နော်ဟုတ်ပြီနော်ခုလိုလေမြရပြီဘာလို့လိုက်မလဲဆိုရင်ထပ်လိုက်မယ်ပေါ့နော်ပြီးလို့ရှိရင်ဓာတ်ကလေးတွေဆိုတော့ဘာလို့လိုက်မလဲဆိုပြန်ထပ်မယ်နော်ပြီးရှိရင်ဒီဘက်ကဟာကိုလည်းဆိုတော့ပြီးလို့ရှိရင်ဆိုတော့ဒီ level box လေးတိုင်းလေးပဲဘာလို့လိုက်မလဲဆိုရင်ကတ်ချီလေးနဲ့တိုက်ထုတ်လိုက်မယ်နော် value ကိုဆိုတော့နေပြီးတော့ level box လေးတိုင်းကတ်ထုတ်ပြီးသွားပြီဆိုလို့ရှိရင်နော်အဲဆိုလို့ရှိရင်ဆိုတော့ပေါ့နော်ခွဲကားလေးလောက်လိုက်မယ်ဆိုလို့ရှိရင်အခုလိုပေါ့နော်အစားထိုးတဲ့ပုံစံလေးတိုင်းဘာလို့လိုက်မလဲဆိုရင်ထွက်လာမှာပေါ့နော်ဒါဆိုလို့ရှိရင်ဆရာကပေါ့နော်ဒီလိုလေးရပြီဆိုလို့ရှိရင်အပေါ်ထက်ကိုပါပေါ့နော်ဆရာကနေပြီးတော့ပခုံးကိုပေါ်ဝဲလေးမှာပြရတဲ့ကြောင့်ဆရာဒါလေးကိုပေါ့နော်ပတ်တန်လေးအင်းဆုံးကူလိုက်နော်ဒီမှာတွေ့လားဒီရပခုံးလေးကိုဆရာအင်းဆုံးတစ်ချက်မှတ်လိုက်မယ်ဒါမှမဟုတ်ပခုံးမှတ်ပြီးတော့ဒီလိုဒေါင်းလေးတစ်ခုမှတ်လိုက်မယ်ပြလို့ရှိရင်ဆရာကနေပြီးခုနကခွဲကားလောက်ထားဒီနားမှာဟုတ်တယ်နော်အဲ့ဒီလောက်ထားတဲ့နေရာလေးဒီကိုအမှတ်ကလေးဒီမှာမှတ်ပြီးတော့ဆရာဒါလေးကိုဒီလိုလေးယူလိုက်မယ်တွေ့လားဟုတ်ပြီနော်ယူပြီးသွားပြီဆိုလို့ရှိရင်ဆရာဂျိုင်းလေးကိုလည်းခုလိုလေးမှတ်လိုက်မယ်ဆိုင်လေးကိုဆရာကနေပြီးဒီလိုလေးမှတ်လိုက်မှာပေါ့နော်မှတ်ပြီးတော့ဒီလိုလေးယူထားလိုက်မယ်ပခုံးဆောင်လေးကနေပြီးတော့ဆရာကနေပြီးဘလောက်ဆင်းမလဲဆိုရင်ပခုံးဆောင်လေးတိုင်းပေါ့နော် 7 cm ဆင်းမယ် 7 cm ဆင်းပြီးတော့မြင်ဖြောက်လေးတစ်ချောင်းတားထားလိုက်မယ်ခုလိုလေးရှင်းလားဓမ္မကလေးရဲ့ဘေးကနေပြီးတော့ဆရာအနေနဲ့ဘလောက်ဆင်းမလဲဆိုရင် cm နဲ့ဆိုလို့ရှိရင် 5 cm လက်မနဲ့ဆိုလို့ရှိရင်တော့ဆရာဘလောက်ရှိမလဲဆိုရင်နှစ်လက်မပေါ့နော်ဆင်းပြီးတော့ဒါလေးကိုခုနပခုံးဆောင်လေးအတိုင်းပေါ့နော်ဆရာဒီလိုလေးမြင်ဖြောက်လေးဒီလိုလေးဆွဲထားမယ်ရှင်းလားပြီးလို့ရှိရင်အဲ့ဒီပခုံးဆောင်နေပြီးဒီအောက်ကိုပေါ့နော် 22 cm လက်မနဲ့ဆိုလို့ရှိရင်တော့တစ်လက်မလားဘလောက်လိုက်မလဲဆိုရင်ဆင်းပြီးတော့အမှတ်ကလေးတမန်မှတ်လိုက်မယ်ပေါ့နော်ခုလိုလေးမှတ်ပြီးသွားပြီဆိုလို့ရှိရင်တော့ဆရာဒါလေးကိုပေါ့နော်ပတ်တန်လေးပြန်ပြီးတော့ဖြုတ်လို့ရတယ်ပေါ့နော်အဲ့တော့ဆရာစဉ်းစားရင်22 cm နဲ့ပေါ့နော်ဆရာကနေပြီးတော့ခုနကဒီဘက်ကဒေါင်းလေးနဲ့ရှိရမလားအဲ့ဒေါင်းလေးနဲ့ပေါ့နော်ခုလိုလေးပေါ့နော်အပေါ်အပေါ်ထပ်ပုံစံလေးပေါ်လာအောင်လို့ပေါ့နော်ခုလိုလေး white လေးပဲလောက်လိုက်မယ်ဆိုတော့ဒီလိုလေးဆက်လိုက်မယ်
အဲ့ဒီဥစ္စာလေးဆက်ပြီးသွားပြီဆိုလို့ရှိရင်ဆရာဘောတော့ဒီတိုင်းယူရဆိုလို့ရှိရင်တန်းတောင်းရင်ဖြစ်နေမှာပေါ့နော်အဲ့လိုဖြစ်မှာဖြစ်တဲ့အတွက်ကြောင့်ဆရာတို့ဒါလေးကိုပေးကွေးလေးနဲ့ပေါ့နော်ဒီရဲ့ပခုံးလေးပေါ့ပေါ့နော် white လေးနည်းနည်းလေးတင်တင်လေးယူမယ်ဘာလို့လဲဆိုတော့အဲ့လိုမျိုးလေးယူပေးမှာပေါ့နော်နည်းနည်းလေးပေါ့နော်ဒီပုံဒီမှာပြထားတဲ့ပုံစံလေးအတိုင်းဘာလုပ်မလဲဆိုလို့ရှိရင်ဖောင်ဖောင်လေးလာဖြစ်မယ်ပေါ့နော်ခုလိုလေးယူပေးမယ်ခဲရဆိုင်ခုလိုလေးရပြီဆိုတော့ဆရာတို့ကတ်ချီလေးနဲ့ခိုင်ထုတ်လိုက်မှာဖြစ်ပါတယ်ဒီလိုပုံစံလေးရလာပြီဆိုလို့ရှိရင်ဆရာတို့ဒီနေပေါ့နော်ခုနကတော့ဒီဟာဆိုလို့ရှိရင်ဒါပခုံးလေးဟုတ်တယ်နော်ပခုံးလေးနဲ့ဆိုတော့ဒီဘက်ကလေဘဲပောက်လေးဒီဟာလေးပို့တဲ့ဥစ္စာလေးမရှိဘူးလားအဲ့ဒီရှိရတာလေးဆိုဆရာတို့ဒီနေမှာလုပ်မယ်ဆိုရင်၃ပုံပုံမယ်၃ပုံပုံပြီးတော့ဒီဥစ္စာလေးကိုဆိုတော့ပေါ့နော်မြင်းဖြောင်းလေးတက်တဲပေါ့နော်စင်တီမီတာနဲ့ဆိုလို့ရှိရင်ဆရာတို့ကနေပြီးတော့ဘလောက်ဆင်းလဲဆိုရင်10စင်တီမီတာဆင်းလိုက်မယ်ဘလောက်ဆင်းလဲ10စင်တီမီတာလောက်ဘလောက်လိုက်မယ်ဆင်းလိုက်မယ်ပေါ့နော်ဆင်းပြီးတော့ဆိုတော့ဒါလေးကိုမြင်းဖြောင်းလေးတက်တဲလေးခုလိုလေးဆွဲလိုက်မယ်ကျမ်းလားဆွဲပြီးလို့ရှိရင်ဒါလေးပေါ့နော်ဆိုတော့ဒီခုလိုလေးဆက်ဆွဲလို့လေးမြင်းဆောင်လေးဆွဲလိုက်မယ်ဒီလိုလေးပြီးလို့ရှိရင်ဒီဘက်ကိုလည်းဆွဲလိုက်ပြီးတော့အခုလိုလေးပေါ့နော်ဆောင်းဆောင်းလေးပါလောက်လိုက်မယ်ဆိုရင်ဆက်ဆွဲလို့လေးဆွဲလိုက်ပြီးလို့ရှိရင်ဒါလေးပေါ့နော်ဆိုတော့နေပြီးတော့ကြည်လေးနဲ့ခွဲထုတ်လိုက်မယ်နော်ဒါလေးပေါ့နော်ဟုတ်ပြီနော်ဒီဘက်ကိုလည်းထုံနေလကောင်းမယ်ဆိုတော့ကတ်ကြည်လေးနဲ့ပါလောက်လိုက်မယ်ဆိုရင်ကတ်ထုတ်လိုက်မယ်လေခွဲကားလေးလုပ်မယ်ပေါ့နော်ပြီးလို့ရှိရင်ဆိုတော့ခွဲကားစာလေးကိုဆိုတော့က 3cm လောက်ယူလိုက်မယ်နော်ဆိုတော့တိတ်ကြီးကလာမယ်ပေါ့နော် 3cm ပေါ့နော်လက်မလေးဆိုရင်တော့ဆိုတော့တလက်မလားယူလိုက်ပါနော်အဖြေဒါဆိုလို့ရှိရင်ခုလိုလေးခွဲကားလေးလောက်ပြီးသွားပြီဆိုရင်တိတ်ကလေးနဲ့ကတ်လိုက်မယ်တိတ်ကလေးနဲ့ကတ်ပြီးသွားပြီဆိုရင်ဆိုတော့ဒါလေးကိုပြန်ပြီးတော့ထပ်မယ်ပေါ့နော်စားထုတ်လိုက်လို့ရှိရင်ဆိုတော့ခုလိုပုံစံလေးဘာလို့လဲလဲဆိုရင်ထွက်လာမယ်ပေါ့နော်ခေတ္တကဆိုရင်ဆိုတော့ပေါ့နော်ခုလိုလေးယူပြီးသွားပြီဆိုလို့ရှိရင်တော့ဆိုတော့အနောက် channel လေးကိုပြန်ယူလိုက်မယ်နော်အခုလေဆိုတော့ပေါ့နော်ပထမပေါ့နော်ဝဲလေးဒီမှာဖြစ်ရတဲ့အကြောင်းဆိုတော့ဒါလေးကိုအနောက် channel လေးကိုတက်တက်လေးဘာလို့ထားမလဲမြင်တာလိုက်မယ်တားပြီးလို့ရှိရင်ဆိုတော့ဒါလေးကိုတိုင်းလေးမြင်လားဒီဥစ္စာလေးကိုဆိုတော့ဒီလိုအောက်ကျလို့မရအောင်နော်ဒီပတ်တိုင်အောက်ကိုခုလိုလေးကျလို့မရအောင်ဒီမှာတွေ့လားအဲ့လိုကြားလို့မရဘူးเนาะဒါလေးကိုဆိုတော့ဒီလိုလေးပဲအပေါ်လေးခုံခုံလေးတိုင်းလေးပဲမလုပ်လိုက်မယ်ဆိုရင်တင်လိုက်ရမှာဖြစ်ပါတယ်ခုလိုလေးဟုတ်ပြီနော်တင်ပြီးလို့ရှိရင်ဒါလေးကိုဆိုတော့နေပြီးတော့ခုလိုလေးမြင်းဖြောင်းလေးမလုပ်လိုက်မယ်တားလိုက်မယ်မြင်းဖြောင်းတော့ဖြစ်ကုန်ပြီဆရာဒီပတ်တန်လေးအတိုင်းပေါ့เนาะခုလိုလေးကူးချလိုက်မှာဖြစ်ပါတယ်ကူးချပြီဆိုတော့ဒီနားလေးကိုမှတ်ထားလိုက်ဟုတ်ပြီနော်ပြီးလို့ရှိရင်ဆိုတော့ level box လေးကိုလည်းဆိုတော့မလုပ်လိုက်မယ်ဆိုရင်မှတ်ထားမယ်เนาะ level box လေးမှတ်ထားမယ်ပြီးလို့ရှိရင် giant white လေးကိုလည်းဆိုတော့မဖလုပ်ထားမယ်ဆိုရင်မှတ်ထားလိုက်မယ်เนาะခုလိုလေးပြီးလို့ရှိရင်ဆရာကပေါ့နော်ဒီကနေပြီးတော့ white လေးကဒီလိုလေးယူမှဆရာရဲ့စံပေါ့ခါးရအောက်ကလေးကိုဆရာကနေပြီးတော့ 3cm လောက်ဆင်းလိုက်မယ်ဘယ်လောက်ဆင်းလိုက်မလဲ 3cm လောက်ဆင်းလိုက်ပြီးတော့ဆရာအမတ်ကလေးတမန်မှန်လိုက်မယ်ပေါ့နော်မှတ်ပြီးသွားပြီဆိုလို့ရှိရင်ဆရာဒါလေးကိုပြန်ဖြတ်လိုက်လို့ရပြီတုတ်ပြီးသွားပြီဆိုရင်ဆရာဒါလေးပေါ့နော်ပေကွေးလေးနဲ့ပါလောက်လိုက်မယ်ဆိုရင်ခုလိုလေးပေါ့နော် white line မှာဖြစ်ပါတယ်ဟုတ်ပြီနော်ပေကွေးလေးနဲ့ white ပြီးတော့ဆရာဒါလေးကိုကတ်ချီလေးနဲ့ cut ထုတ်လိုက်လို့ရပါပြီဒါလေးကတော့အနောက်ခြမ်းရဲ့ပါလဲဆိုရင်အဝဲလေးပေါ့နော်ဒါကတော့ဆိုလို့ရှိရင်ဒါလေးကနောက်ခြမ်းရဲ့ပါလဲဆိုလို့ရှိရင်အပေါ်လေးပေါ့နော်ဒါလေးကတော့နောက်ခြမ်းရဲ့အောက်လေးပေါ့ဒါဆိုလို့ရှိရင်ဆိုတော့ပေါ့နော်ဒီနှစ်ခုလေးကိုဒီလေးလာဆက်လိုက်လို့ရှိရင်အခုလိုပုံစံလေးပေါ့နော်အပေါ်ကဒီအပေါ်ထပ်အခုံးဝဲဝဲလေးရမှာပေါ့နော်အပေါ်ပိုင်းကတော့ဆိုတော့ကပြတ်သွားပြီလဲဆိုရင်ပြီးသွားပြီပေါ့နော်ပြီးသွားပြီဆိုတော့ဒီအောက်ပိုင်းလေးကိုလောက်မယ်ပေါ့နော်အဲ့ဒါဆိုလို့ရှိရင်ဒါလေးကခုနကဆယ်ရီရဲ့အရှိချမ်းပတ်တံလေးဟုတ်လားအဲ့ဒီအဥ္စာလေးကိုဆယ်ရီနေနေပေါ့နော်ဒီအောက်ကလေးကိုမြင်းဖြောင်းလေးတက်တက်လေးပါလောက်လိုက်မယ်ဆိုရင်ဆယ်ချလိုက်မယ်ပေါ့နော်ချပြီးတော့ဆယ်ဒါလေးကိုကက်ချီလေးနဲ့ပါလောက်လိုက်မယ်ဆိုရင်ဆယ်ကိုကိုက်လိုက်မယ်နော်ဒီအလယ်မြင်းအတိုင်းလေးပေါ့နော်ဆယ်တို့ကအောက်ကလေးကိုပါလောက်လိုက်လို့ဆိုရင်မြင်းဖြောင်းလေးတက်တက်လေးပါလောက်လိုက်လို့ဆယ်ချလိုက်တယ်နော်ဆယ်ချပြီးတော့ဆယ်တို့ဒါလေးကိုကက်ချီလေးနဲ့ကိုက်ထုတ်လိုက်ပါမယ်ဒါတော့ဆိုလို့ရှိရင်ဆိုတော့အခုလိုလေးယူပြီးသွားပြီဆိုရင်ဒါလေးကိုဆရာဘောတော့မြင်းဖြောင်းလေးတဲ့စားအောင်တားမယ်။ဘာလေးလုပ်မလဲ။မြင်းဖြောင်းလေးတဲ့စားအောင်တားလိုက်မယ်ပေါ့နော်။အဲ့လေတခြားအရင်နဲ့မတူတာလေဘာကိုကြည့်ရမလဲဆိုဒီမှာဆိုလို့ရှိရင် dark layer ဆိုတော့စောင်းစောင်းလေးရှိရဟုတ်လား။အဲ့ဒီစောင်းစောင်းလေးရှိတဲ့ဒါလေးဘာလုပ်လိုက်မလဲဆိုဆိုတော့ take လေးခုလိုလေး cut ပေးရမယ်။ဒီမြင်းဖြောင်းလေးကိုမှဘာလုပ်လာမလဲဆိုရင်လာပြီးတော့ cut ပေးရမယ်နော်။ဒါ inline sketch တွေယူရနဲ့မတူတာတော့ကြောဒီမြင်းဖြောင်းလေးတားပြီးတော့ဒီလို dark layer ကိုဘာလုပ်ပေးရမလဲဆိုစောင်းစောင်းလေးယူပေးရတာပေါ့။ပြီးသွားပြီဆိုလို့ရှိရင်ကိုပြီးတော့ပေါ့နော်ကိုအဲ့ဒီပုံမှန်ပြထားလို့မျိုးပေါ့နော်။ကိုခောက်ချင်တလားကိုဘာလုပ်မလဲဆိုလို့ရှိရင်ယူပေးရမယ်ပေါ့နော်။ဒါကတသမတ်ထင်မရှိရတဲ့အကြောင်းမလို့ကွန့်ကိုအစဉ်ပြေလို့ယူကြပါနော်။ကပြလို့ရှိရင်ဆိုတော့ဒါလေးကိုပေါ့နော်ကိုလှုပ်ချင်တာပေါ့နော်ဆရာတော့ဒီမှာ8စင်တီမီတာလေးယူလိုက်မယ်8စင်တီမီတာလေးယူပြီးတော့ဒါလေးနဲ့မြင်းပြိုင်လေးပေါ့မြင်းပြိုင်လေးကိုဆောင်းဘာလုပ်လဲဆိုရင်ပြန်ပြီးတော့ဆွဲမယ်နားလည်မလားခုလိုလေးပေါ့နော်ယူပြီးတော့ဒ
ဒီဘက်က dark lane နဲ့တရားအခါနေပါတော့အရင်ဆုံးတော့ဆရာနေပြီးတော့အတိအကျရအောင်လို့ဆိုပြီးဆရာလေးကိုအရင်ဆုံးခောက်လိုက်မယ်ဟုတ်ပြီနော်ဘာလို့လဲနဲ့ခောက်ပြီးတော့ဒီခါနာလေးမှာဆရာကဒီလိုလေးလာအထက်ကြီးဖြစ်မှာပါတော့အဲ့လိုအထက်ကြီးဖြစ်မှာဖြစ်ရတဲ့အကြောင်းကိုဆရာကတော့ဒီခါနာလေးမှာမလုပ်လဲဆိုရင်ဆရာတမတ်လေးမှတ်လိုက်မယ်ခါနာလေးမှာတမတ်လေးမှတ်လိုက်မယ်နော်မှတ်ပြီးလို့ရှိရင်ဆရာဒါလေးကိုအခုလိုလေးပါနော်ထပ်လိုက်မယ်ခါလေးနဲ့လာတင်ပြီးတော့ခုလိုလေးထပ်ပြီးတော့ဆရာဘာလို့လိုက်လဲဆိုရင်တိတ်လေးနဲ့ကတ်လိုက်မှာဖြစ်ပါရဲ့နော်အလိုရှိဆိုတော့ဒီလိုလေးပေါ့နော်အပေါ်လျံလေးဒီလိုလေးထည့်ဒီအောက်လေးမှာပါဒီလိုလေးခုံခုံပေါ့နော်ဆိုတော့ဒီလေးခိုးနေတဲ့ပုံစံလေးဒီလိုလေးလာဖြစ်မယ်အလိုရှိခုလိုလေးရပြီဆိုလို့ရှိရင်ဆရာကဒီဘက်ကလေးပေါ့နော်တင်လေးရဲ့ဘီကိုဆိုတော့တိတ်လေးနဲ့ဘာလို့လိုက်မှာဆိုကတ်လိုက်မှာဒီဘက်ကိုလေးနော်တော့ပေါ့နော်ဒီမှာဆိုလို့ရှိရင်ခါနေပေါ့နော်အကွေးလေးရှိရတင်အကွေးလေးရှိရဟုတ်လားအဲ့ဒီအကွေးလေးရှိရအတိုင်းလေးကိုဆရာနေပြီးတော့ပေကွေးလေးနဲ့ပေါ့နော်ဘာလို့မလဲပေကွေးလေးနဲ့ပေါ့နော်ဒီလိုလေးခါနေပြီးတော့ဆိုတော့ပြည့်ပြည့်လေးခုလိုလေးယူလိုက်မယ်တွေ့လားအခုလိုလေးပြည်ပြည်လေးယူပြီးသွားပြီဆိုရင်ဒါလေးကိုဆိုတော့ပေးခွေးလေးနဲ့ပေါ့နော်အခုလိုလေးသူ့အရှိတိုင်းလေးပေါ့နော်မတွေ့လားဒီလိုမျိုးလေးပါလောက်လိုက်မှာဆိုရင်ဒီလိုလေးဆောင်းဆောင်းလေးယူလိုက်မယ်ရှင်းလားဒါလေးကိုဆိုတော့ဖြည့်လိုက်တဲ့တော့လေးပေါ့နော်ဖြည့်ပြီးတော့ဆိုတော့ဒါလေးကိုပေါ့နော်ဆိုတော့ဒါလေးကိုဆိုတော့နေပြီးတော့ဒီလိုလေးဆက်လိုက်မယ်ရှင်းလားအခုလိုလေးဆက်ပြီးသွားပြီဆိုလို့ရှိရင်တော့ဒါလေးကိုကတ်ချီလေးနဲ့ဆိုတော့ဆိုင်လိုက်မယ်ပေါ့နော်ဟုတ်ပြီနော်ကက်ချီလေးနဲ့ပါလာလိုက်မယ်ဆိုရင်ခိုက်ချလိုက်မယ်ဒါဆိုရင်အနောက်ချမ်းလေးကိုလည်းပါလုပ်မယ်ဆိုရင်ဒီလိုလေးယူလိုက်ရမယ်နော်အဲ့မယ်ပေါ့နော်ဒါလေးကိုဆိုတော့အယုတ်မှာဝတ်ထားတာလေးကိုတစ်ချက်ပြပေးပါမယ်နော်ဒါဆိုရင်အနေနဲ့ပေါ့နော်ဆိုတော့ချုပ်လိုက်ပြီဆိုလို့ရှိရင်တော့ဒီလိုပုံစံလေးပါဖြစ်မလဲဆိုရင်ထွက်လာမှာပေါ့နော်တွေ့လားဟောပေါ့နော်ဆိုတော့ကနေပြီးတော့ဒါလေးကိုချုပ်လိုက်မယ်ဆိုရင်အခုလိုပုံစံလေးထွက်လာမှာဖြစ်ပါရဲ့ပေါ့နော်အနောက်ချမ်းကိုလည်းခုနဆက်ပြောလို့လေးပဲယူလိုက်နော်ဒါဆိုလို့ရှိရင်ဆိုတော့ပေါ့နော်အယုတ်မှာဝတ်ထားတာလေးကိုဆိုတော့တစ်ချက်ပေါ့နော်ဗီဒီယိုလေးနဲ့ပြပေးပါမယ်ဒီနေ့ရတဲ့လာပါပဲเนาะအစွန်နေ့ချူအပိကေတာလန်ကိုဆွေးထမားရေးဆိုတော့နောက်နေ့နောက်ပြီးတော့မှာပြန်လဲဆုံးလေးချပါမယ်။ဘာရီတင်စင်သိလဲဆိုတာကို comment မှာမှတ်ခဲ့ပြပါเนาะ။အားလုံးပဲအစွန်နေ့ချူပြရတဲ့အတွက်အားလုံးကိုဆွေးထမားရေး